ตัวเนี่ยตัวนี้จังเสียมาซาแล้วล่ะ โหเจ้าอู่ตามมาตัวเลยเนี่ยน่ะถ้วยทาเลยบ่เนาะอกลงที่อ่ะเสียสมัยอกลงอ่ะตู้ไว้ฉิดเตะตะคู่อู่สอมีตู้เว้ปวยตะคู่ลงอยู่ตู้เว้อู่สอมีหลุดออกมาเนาะเสียมัยอ่ะแหมเลื่อไปดูอย่าเลยบ่เนี่ยน่ะถ้วยทาเลยอย่าเลยบ่อะลูกอะลูกเสียมาเตียวก็บ่ผิดเลยสออกลงก็ไว้ไปแล้วไว้เนจ่าแล้วบ่แล้วก็ไม่เสร็จตะคู่นี่ อัตตะเลจี้ไปสรแล้วนี่ตัวเมียนี่อะไรรู้เสียเจ้ามาญาถั่วมาแล้วไม่ถั่วหรอกถั่วหลุดออกไม่อยากหรอกตัวเมียนี่อะไรรู้สมมุติอัตตะจี้ไปไม่ไล่บานเนี่ยอะไรรู้ပြောတော့ตัวเนี่ยซีเดียมก็หลุดတယ်ပေါ့สาပြီးတော့กองซีเดียมหลุดไปเฉยมาตัวเนี่ยซีเดียมหลุดတယ်ไอ้เนี่ยมาပဲหนีတယ်อะไรรู้ ตุเลยอ่ะซ้อมมาเลยป่ะกูเลยซ้อมมาแล้วตุเลยทัชชิ่งไปมาถั่วลงไม่อยากอ่ะเนี่ยงาป่องอลองนี้จ้ะมาเว้ยงามีบินเส้นเนาะมั้ยสุดท้ายเลยกูเปล่าเปล่าพี่แล้วโหปีแก่ได้ตะนิ้งคนนี้ป่ะโหปีแก่ตะนิ้งคนนี้เนาะลิลี่อ่ะเย็นเลยลิลี่เย็นเลยพี่น้องนี่ 2 อ่ะสอกว่าไอ้ซ่อมไม่จังเกยไปตะไถไถเนี่ยเนี่ยอ่ะวะเนาะตูต้องน่ะอีแล้วไอ้นี่เปลี่ยนลาတော့มาเว้ยกูมาเสร็จอีอ่ะแล้วก็ไอ้เนาะไอ้เนี่ยตัวเปียวเนี่ยบ้าผีกูตะมี้งาโหชูเซ้งเนี่ยเสียมาดิกูต้องมาบ่าว่าทุกข์มาไปกูดีหน้าปิดตูเนี่ยแล้วโหเหี้ยนไปเลยบ่เนาะโหละเนี่ยได้อายชื่อเลยอะลูกเปียวเปลี่ยนล่ะตะนี้คนนี้บ่ตะนี้คนนี้เนี่ย อ่ะเมย์มันตั้วบานเนี่ยล้าลูกกูตะเล่จี้ไปบ่เนาะตั้วเอ็งหุบเด้โหง่าเนี่ยเสียมาเนี่ยเลยเปียวเลยบ่เสียมาอะเต็งเอ็งเต็งยังจี้เลยไม่ไล่บานเลยลูกเปียวทาเลยบ่เนาะเสียมาขึ้นไหนไม่ไล่บานเลยลูกเมียเนี่ยเนาะว่าแล้วว่าတော့เลยอ่ะอะสุแล้วงาไม่ไล่ดอกบ่ลูกเด้ตูอะลูกเปียวเลยเปียวไปแล้วตูรู้อะเย็นเนี่ยเจ้าเสียมาอยู่อะเย็นซะเสียมาเนี่ยดีไม่ก้าวไอ้เสยุเต็งอะเมียเนี่ยตบออกเมียส่งไปเลยไอ้น
နေမှပြန်လာခဲ့မယ်တဲ့အဲ့လိုပြောပြီးတော့စနေနေ့ညလည်းသွားအိတ်တာအဲ့တင်းငွေနေမှလည်း9နာရီခွဲထပြန်လာပြီးညီမတို့ရှီရောက်လာပြီးတော့ငါစစ်ကြောင်းလိုက်သွားမလို့တဲ့အဲ့အမေဘာလို့လိုက်မှာလဲဆိုတော့မဟုတ်ဘူးလေငါလိုက်သွားမှာတဲ့ငါရဲ့ဆရာမတွေရတဲ့ငါဘာလို့ပူအားရှိတာပေါ့တဲ့သူတို့ကပေါ့နော်ငါပါမှသူတို့ဘာဖြစ်မှာတဲ့သူတို့ကြည့်ရဆိုရင်အာငင်နေလိမ့်မယ်တဲ့ဆိုပြီးအဲ့ဒါ uniform လေးပြီးညီမတို့တားတဲ့ကြားထဲကအတင်းလိုက်သွားလိုက်သွားပြီးတော့ပို့ရောက်တော့သူတို့က9နာရီမှစစ်ကြောင်းထွက်မှာပေါ့သူတို့တိုင်းရုံးရှင်မှဆူရက်လုပ်တယ်တိုင်းရုံးရှင်မှဆူရက်အဲ့မှာ7နာရီ10မိနစ်ပဲရှိသေးတယ်သူတို့မစုံသေးသူတို့မြို့နယ်9မြို့နယ်လောက်ထားတာမြို့နယ်2မြို့နယ်မလာသေးဘူးတဲ့မလာသေးသူတို့3မြို့နယ်ပဲရှိသေးတယ်သူအဲ့ထိုင်ပြီးတော့သူတို့လက်ကန်းစာတောင်းတွေဝေးပြီးမနှက်စာစားရတယ်အဲ့သူဒီကထမင်းကျော်သူယူရတာ ਉਹ ထမင်းကျော်နှစ်လုံးလောက်ပဲစားရတယ်စစ်ကား3စီးလောက်ရောက်တာအဲ့သူတို့စနေမှာပထမထင်လိုက်တာအမေကအမြဲတမ်းဆယ်မတယောက်ပါတယ်လေအဲ့ဆယ်မအပြင်ပြောတာပေါ့နော်သူတို့ထင်တာသူတို့စစ်ကားတွေရောက်လာလဲဆိုတော့သူတို့ဆင်းလာပြီးအင်အားပြမယ်ပေါ့ဒီတပိတ်စစ်ကြောင်းမထွက်ဖို့အတွက်သူတို့ပြောမယ်ပေါ့လူစုခွဲအဲ့လိုပဲသူကထင်ထားတာနောက်ဆုံးဆင်းဖမ်းမယ်ရိုက်မယ်ပေါ့ကွာဒီလောက်ပဲသူကထင်တာအဲ့လိုမျိုးပဲနဲ့စစ်ကား3စီးရောက်ဝင်ချလာပြီးသူကမပြောမဆိုဘဲနဲ့လူကိုကြားတဲ့ကိုရေးယူပုံကြီးပစ်ချလိုက်တာပစ်ချပြီးတော့စစ်သားတွေကကြင်ရင်တက်လက်နေကိုပဲပေါ့ပြေးဆင်လာတာကားတော့ဆက်မတက်ရသေးဘူးအဲ့ဆိုအကုန်လုံးသုံးသားတွေဖြစ်ကုန်တာပေါ့နော်ဖြစ်ကုန်ပြီးတော့အဒီနားလေဟိုဝေးဆရာမတို့ဝင့်နေဝင့်နေစပြောပေးမယ်လေအမေကြောက်ဝရတယ်လေဘာလို့ဟိုဘိုက်ကလည်းနဲ့ထွက်တော့တမဲတော်မှာပုံဝင်လို့တော့ပြောကြတာလေဝါလဲဝါတယ်ဆိုတော့ကိုလုံးကြီးတော့သူဘီနာအဲ့ဆရာမနဲ့ကိုသူကကာကွယ်ပေးတာလို့လက်ကြီးကားတယ်သူတို့ကအောက်ပြီးတော့ဝင့်လဲအချိန်မှာလက်မောင်းကြည်စံမှန်သွားတာပေါ့နော်လက်မောင်းကီလိုနီယာပေါ့အဲ့လိုနီယာကြည်စံမှန်သွားတယ်အာကြည်စံမှန်မှန်ချင်းသူကသတိရှိသေးတယ်သတိရှိသေးတယ်အဲ့နဲ့အမေကိုတွဲခေါ်ကြတာပေါ့တွဲခေါ်ပြီးတော့ဟိုဘက်ထောင်းကိုဝင်သွားတဲ့အချိန်မှာတခါခြေတော့တစ်ခေါက်ခောက်နေတယ်ပေါ့နော်ခောက်လိုက်ပြီးတော့အဲ့ဒီဒီရဲ့ဟာနဲ့အဲ့လိုပိန်းရှော့ကြမှာသူမခံနိုင်တာနေမှာပေါ့တက်ကြည့်ရပြီးတော့အမေကကြာအဲ့လိုရင်ကျက်ယောဂါရှိရလေသူကဟိုကောက်လေးအမြဲရှူရတယ်အဲ့ဘုံပြေးတဲ့ချိန်မှာအဲ့ကောက်ကလူရဲမှာကြကြန်ခဲ့တယ်အဲ့တော့သူရှူလို့မရဘူးဒီမြေကြီးကိုမိမိုးတွေရတယ်ဝင်နေဆိုအသ
သက်ရှူအရင်ကျန်နေတာသူเจ้าကိုတကယ်လို့တည်တယ်ညီမတို့အနားမှာပါခဲ့ရင်တော့လည်းဖြစ်မနေရှူစီရှူနေတော့အသက်မီနိုင်တာပေါ့နော်အခုကကြသူကအဲ့ဒီနားရဲတွေးရတဲ့အရင်ထွက်နေတဲ့အချိန်နဲ့အသက်ကလည်းရှူလို့မရဘူးဆိုတော့ ambulance ပေါ်မှာနေမယ်ဆုံးသွားတာညီမတို့အသက်တောင်မပြီးလိုက်ဘူးပေါ့ညီမတို့အဲ့တနက်မှန်တယ်လို့ကြာကြာချင်းပဲနောက်ကလိုက်ချောင်းသွားတာကိုရောက်တော့အမေကဆုံးသွားပြီပြီးတော့ညီမတို့ရောက်တဲ့အချိန်မှာသူကကြည်စံထုတ်လိုက်ပြီအဲ့နာမရှိတဲ့ဆရာမကြည်စံထုတ်သွားပြီရထုတ်ပြီသူတို့တိမ့်သွားတယ်ပေါ့နော်အဲ့လိုပြောတယ်ဒီစစ်ပါဒီစားကိုသူတို့တိမ့်လိုက်ပြီပေါ့နော်ထုတ်ပြီးတော့တဲ့ဆရာဝန်အကြီးကြီးကိုအပ်လိုက်ပြီအဲ့လိုပြောတယ်အဲ့သူကလည်းခုရင်ခွဲစစ်စစ်ပြီးပြီပေါ့နော်ရင်ခွဲစစ်စစ်တဲ့အခါမှာကြတော့တဲ့ဟိုအစုံလဲရောင်နေတယ်ပေါ့နော်အစုံရောင်တော့အဲ့ဒီမိခိုးကြောင့်ဖြစ်မှာပေါ့အစုံလဲရောင်နေနှလုံးအားနေလက္ခဏာလည်းတွေ့တယ်သူတို့လည်းတွေ့တယ်ပေါ့အဓိကတော့နှလုံးအဲ့လိုဟာအတက်ပုံစံမျိုးပဲပေါ့နော်အဲ့ဒါကြောင့်ပဲဆုံးသွားတာပေါ့အဲ့ပြောအဲ့ဘာထက်မင်းချင်းလေးလဲဆိုတော့ဒီမှာလည်းသူကရင်ခွဲစစ်စစ်ပြောထားတာရောအဲ့တော့ဘာလို့တွေ့သေးလဲလို့ထပ်ပြီးတော့တခြားပြည်တိုင်းကဘာတွေ့လဲလို့သူကအဲ့ချိန်ကြီးလုံးဝကန်ရှော့ကြောင့်မပြောဘူးလေအဲ့တော့ဟိုဒူးကောင်းမှာပုံသက်တန်ရရှိတယ်အဲလက်နှစ်ဖက်မှာပုံသက်တန်ရရှိတယ်ပြီးအဲ့ပြစ်ခံရတဲ့နေရာကသူကထိုးသွင်းတန်ရလို့ပြောတာထိုးသွင်းတန်ရပေါ့တခုခုအချွန်နဲ့ထိုးမိရတာမသိဘူးနော်အဲ့လိုတန်ရတွေ့ရတော့နောက်ထပ်ဘာထပ်သိချင်းသေးရဲ့ဆိုတော့မမလည်းစက်မှုပြီးတော့ပြီးတော့ဆိုညီမအမေဒီဂျူလိုင်းရမှာဆိုလို့ဒီတခုကိုဘက complaint တယ်သူတို့ဘက်ကနေပိတ်ချလိုက်မှာဆိုလို့ဒီအဲ့ဘာမှပြီးတော့ဘာရပါပြီဆိုပြောပြီးတော့ကိုအမေတချို့ဝင်ရအောင်မလုပ်လိုက်တာသူကအဲ့လိုမျိုးပေါ့တက်လဲကြီးရဲ့အတွက်ကြောင့်သူ့ကိုလေဒီနေ့တင်းနေကိုတော့မလိုက်စေချင်ပါဘူးသူ့ကိုလေဟိုနေ့ဖြစ်တော့ तू ကမဟုတ်ဘူးလိုက်မယ်ဆိုပြီးတော့ပဲသူကခံယူချက်နဲ့ပဲသူဆုံးဖြတ်ချက်နဲ့လိုက်လာခဲ့တာကျွန်တော်တို့ထိုင်နေတုံးပဲရှိသေးတယ်ဘာမှလည်းမလုပ်ရသေးပါဘူးကျွန်တော်တို့ငြင်းချင်းစွာနဲ့ထိုင်နေတုံးပဲရှိပါသေးတယ်ရုတ်တရက်ရောက်လာပြီးတော့ဘာစကားမှမပြောဘဲနဲ့ရောက်ရလဲရောက်ပြည့်လဲပြည့်ပေါ့နော်အဲ့လိုမျိုးဆိုရုတ်တရက်ဆိုတော့ကျွန်တော်တို့လည်းအဲ့လိုပေါ့အန်အော်ထိတ်လန့်တုံလုံးသွားတာပေါ့နော်တခါမှလည်းဒီတနက်တန်နေဘုံတန်နေမကြားဘူးမြင်လည်းမမြင်ဘူးလေကျွန်တော်တို့အမှုချမ်းစီးတယ်လို့လို့ခွန်လဲနာပြီးတော့တတဓမြတိုက်တယ်လို့အမှုချမ်းကျွန်မတို့ကကျွန်မတို့တွေကစာသင်တဲ့ဆရာမတွေကကျွန်တော်တနက်တန်ဒီဘုံတန်လေးကျွန်တော်တို့မကြားဘူးပါမြို့ပေါ်မှာနေတဲ့ဆရာမဆိုတော့လေအဲ့လိုမျိုးဘယ်လိုကောမဲဓမြတိုက်တယ်လို့ကျွန်မတို့အမှုချမ်းစီးတယ်လို့ခံစားလိုက်ရပါတယ်အရင်ရက်ဆက်တဲ့အတွက်ကျွန်မတို့အရင်ရွှန်ရှာပါတယ်ဒီစိတ်အနာရှင်ကိုလည်းကျွန်မတို့အရင်မုန်းတီးပါတယ်နော်အဲ့စိတ်အနာရှင်ကိုလည်းကျွန်မတို့အလိုမရှိပါဘူးကျွန်မတို့ပြည်သူကရွေးကောက်ထားတဲ့အစိုးရကိုပဲကျွန်မတို့အတီးပြုတ်မှာပါ